လောကကြီးမှာတီလဆိုတဲ့ကိုကျင်တရားကိုတန်ဖိုးထားတတ်တဲ့သူတွေကပစ္စည်းဥစ္စာနဲ့ကိုယ်လက်အင်္ဂါကြီးငယ်နဲ့ဆုံးရှုံးမှုကြုံလာလို့ရှိရင်ပစ္စည်းဥစ္စာတွေကိုအဆုံးရှုံးခံတယ်ကိုယ်လက်အင်္ဂါကိုနော်အဆုံးရှုံးမခံဘဲနဲ့ဆောင်းလျှောက်တယ်ကိုယ်လက်အင်္ဂါဆုံးရှုံးမှုနဲ့အသက်ဆုံးရှုံးမှုကြုံလာလို့ရှိရင်ကိုယ်လက်အင်္ဂါဆုံးရှုံးမှုကိုဆုံးလွတ်လိုက်ပြီးတော့နော်အသက်ဆုံးရှုံးမှုကိုဆောင်းလျှောက်တယ်အသက်ဆုံးရှုံးမှုနဲ့ကိုကျင်းတီလာနဲ့ကြုံလာလို့ရှိရင်ကိုကျင်းတီလာတိတ်ခါကိုဆောင်းလျှောက်ပြီးတော့အသက်ကိုပေးဆက်တယ်အသက်ကိုအသေးခံတယ်အသက်ကိုဆုံးရှုံးခံတယ်ဒီတော့လောကကြီးမှာနော်ဓာတုစီစိတ်နဲ့ဥစ္စာပစ္စည်းတွေဘယ်တော့နော်ကြွယ်ဝချမ်းသာပါစေကိုကျင်တရားကိုပဲတန်ဖိုးထားတဲ့ဉာဏ်ပညာရှိသူတော်ကောင်းတွေကတရားမျှတာခြင်းနဲ့ပတ်သက်လာလို့ရှိရင်ကိုလုံးဖို့ရှိတာကိုလုံးပြီးတော့နော်တရားမမြတ်မတပြောဆိုတာတွေနော်အကျိုးမဲ့ထင်အောင်ထင်မှာမှန်မကန်ပြောဆိုတာတွေရှိလာရင်ဂရုစိုက်နေမှာမဟုတ်ဘူးလုံးဝဂရုစိုက်မှာမဟုတ်ဘူးနော်အသက်ကိုယ်တော်ဆုံးလွတ်နိုင်တဲ့သူဟာဒီဥစ္စာပစ္စည်းယာတုစုစိတ်တွေကိုမမောနေမှာလားနော်ခန္ဓာကိုယ်မျှတအောင်ရှားပွေတာလွဲလို့အများသူငါအကျိုးအတွက်နော်လူချင်းတန်းချင်းလို့ရှားပွေတာလွဲလို့လုံးဝယာတုစိတ်ဥစ္စာပစ္စည်းတွေမမောခြင်းမရှိပါဉာဏ်ပညာရှိသူတော်ကောင်းတွေကနော်ဥစ္စာပစ္စည်းတွေကိုမမောတန်တာခြင်းဆွဲလန်းခြင်းမရှိဘူးရှားပင်ရှားညာတော့လေတမဲ့ဆွဲလန်းခြင်းလုံးဝမရှိအလင်းမရှိတီလာဆိုတဲ့ကိုကျင်တရားကိုပဲတန်ဖိုးထားတယ်โอเค